ဦးမင်းအောင်လိုင်ကိုမကြိုက်တာကတပိုင်း What? လက်ရှိမှာဦးမင်းအောင်လိုင်တမရဖြစ်လို့ပြောနေတဲ့ထဲမှာကျမမပါဘူးကျမဦးမင်းအောင်လိုင်ကိုတမရမဖြစ်စေချင်ဘူးဒီစကားကိုရင်တော့လည်းပြောတယ်အခုလည်းပြောတယ်အခုသူတမရဖြစ်သွားလို့ချက်ချင်းကြီးလက်ညှိုးတောင်ကောင်းကြီးလုံးမဲ့တန်းစားထဲမှာကျမမပါဘူး စိတ်မကောင်း Hey, yo, along be min klam na kimba April la kon ne yen ni ye man na pai a thu tri mya ko patama song lu yin tu shin tin sat to ma phi bare pi law sun no video le rui le ji ya ma phi bare chano channel ko aching pe pi khu ching thi a pe ni re tong ye chin do ya long je mya chi ti ma re lo patama song pyo su chin bare da swin do trin le doi sa ja ya ong April la tong yen ne doi mun pi ne ye myau ne yin ding che yuan hai yin ye che yuan a jan hai kin le yan thwat la to sik khoi mya ko တော်လှန်ရေးတပ်ဖွဲ့များကဂျက်ဖြစ်တဲ့ခိတ်ကြောင်သိရှိရပါတယ်။ထူတိုက်ခိတ်မှုအတွင်းအချမ်းဖတ်စစ်ကောင်စီစစ်ခွေဖတ်မှဘူးတကောင်အပါအဝင်၃ကောင်ခွေးတေဝတ်တေဆုံးခိတ်ကြောင်သိရှိရပါတယ်။အပလငါယနေ့ည9နာရီ25မိနစ်ခန့်တွင်ခိုစာမြို့အခြေစိတ်အမှတ်30ချေလင်တက်ရင်ခလာရ30ဂါကင်းစခန်းကိုလေတော်လှန်ရေးတပ်ဖွဲ့များကဝင်ရောက်တိုက်ခိတ်ပြီးစစ်ခွေးများထိခိတ်တေဆုံးမှုအခြေအနေကိုအတည်ပြုနိုင်ခြင်းမရှိသေးကြောင်း Moon State Revolution First Part တရင်ထုတ်ပြန်ထားပါတယ်။ကောင်းလိုက်တဲ့တင်နောက်တင်April လ6ရက်နေ့တွင်မကွေတိုင်းနမောက်မြို့နယ်စီကျေးရွာများတွင်စစ်ကြောင်းထိုးရန်ထွက်လာသောအကြမ်းဖက်စစ်တပ်ကိုတော်လှန်ရေးတပ်ဖွဲ့များကကျက်ပစ်တိုက်ခိုက်ကြောင်းသိရှိရပါတယ်။ထိုတိုက်ခိုက်မှုအတွင်းအကြမ်းဖက်စစ်ကောင်စီစစ်ခွေဖက်မှစစ်ခွေချုပ်ကောင်ခွေးတေဝတ်တေဆုံးကထိခိုက်ဒဏ်ရာရရှိသူများပြခဲ့ပြီးတော်လှန်ရေးဘောများအထီးအခက်မရှိပြန်လေဆုတ်ခွာနိုင်ခဲ့ကြောင်းနမောက်ကလုံ PDF အဖွဲ့မှတရင်ထုတ်ပြန်ထားပါတယ်။ကောင်းလိုက်တဲ့တင်နောက်တင်စကိုင်းတိုင်းဆွေဘူးမြို့နယ်အတွင်း၌စစ်ဆောင်ကလေးငယ်များကိုစာတင်ပေးနေသည့်ဆရာတော်လေကျောင်းပုံကျတိုက်ခိုက်ခံရ၍ပြန်လွန်တော်မူသွားကြောင်းဒီဘေဂျင်းညီနောင်များအဖွဲ့တာဝန်ရှိသူကိုဖြိုးကပြောပါတယ်။ April 6ရက်မွန်းလွဲပိုင်းတွင်ဆွေဘူးမြို့နယ်စင်အင်းကျေးရွာကိုမိထလာလီတက်စခန်းနဲ့တတားဦးလီတက်စခန်းတို့မှဂျက်ဖိုက်တာနစီဖြစ်လာရောက်ပုံကျတိုက်ခိုက်သွားခြင်းဖြစ်ပါတယ်။ကလေးငယ်တွေစာတင်ပေးနေတဲ့ဆရာပြန်လွန်တော်မူပြီးစစ်ချောင်းပီတူနှုတ်ဒဏ်ရာရတယ်လို့သိရတယ်။ကလေးတွေဘေးကင်းတယ်လို့ကိုဖြိုးကပြောပါတယ်။စိတ်မကောင်းပါဘူးထတူနေပါတယ်။နောက်တဲ့မြန်မာစစ်တပ်စုကိုဂျက်အင်ဂျင်တုံးလေဂျင်စီဖက်တော့ရန်နဲ့ဘဟုဘာနာပါစစ်ကောင်စီတင်ချုပ်ထားသည့်ဗန်များကိုအရေးယူပိတ်ဆို့ရန်ဩစတြေးလျအထက်လွှတ်တော်၏အစီရင်ခံစာတွေဖော်ပြထားပါတယ်။ဩစတြေးလျအထက်လွှတ်တော်၏နိုင်ငံခြားရေးကာကွယ်ရေးနှင့်ကုန်သွယ်ရေးကော်မတီက2026မလတွင်ထုတ်ပြန်သည့်64မျက်နှာပါမြန်မာနိုင်ငံဒီမိုကရေစီအရေးနှင့်လူအခွင့်အရေးဆိုင်ရာအစီရင်ခံတွေထည့်သွင်းထားခြင်းဖြစ်ပါတယ်။အစူပါအစီရင်ခံစာကိုဩစတြေးလျလွှတ်တော်တရားဝင် website တွင်မလ31ရက်ကတင်ထားခြင်းဖြစ်ပါတယ်။အစီရင်ခံစာတွေမြန်မာနိုင်ငံအတွင်း2021ခုနှစ်အာဏာသိမ်းမှုနောက်ပိုင်းဖြစ်ပေါ်လာသည့်နိုင်ငံရေးအခြေအနေနဲ့လူအခွင့်အရေးချိုးဖောက်မှုများကိုအခြေတဝိဖော်ပြထားပြီးစစ်ကောင်စီတပ်ကိုပုံမူတန်ကပိတ်ဆို့မှုများပြောလို့ရန်နဲ့စစ်ကောင်စီ၏အယောင်ဆောင်ရွေးကောက်ပွဲကိုအတိအမှတ်မပြော့ရန်တော့လေတိတ်တွန်းထားပါတယ်။ထုပင်အမျိုးသားငွေရေးအစိုးရ NUG နဲ့တွဲဆုံဆက်ဆံရန်နိုင်ငံခြားငွေလေးလေမှုများကိုပိတ်ပင်ရန်နဲ့မြန်မာဒုက္ခသည်များနဲ့ခုလုံခွန်းတောင်းခံသူများအတွက်အလောက်အကိုင်အခွင့်အလမ်းနဲ့ဗီဇာအခွင့်အရေးများကိုတူးချေပေးရန်ပါအစိုးတင်တွင်ချက်စစ်တခုသူအစီရင်ခံစာတွေပါဝင်ပြီးသက်ဆိုင်ရာကော်မတီဝင်များကအပိအဝထောက်ခံထားပါတယ်။အစူပါအကြံပြုတ်ချက်များသည့်စစ်တပ်ကငွေလေးလေကလက်နက်ဝယ်ယူမှုများကိုကန့်သက်ရန်နဲ့အပိမဲ့အယက်သားပြည်သူလူထုအပေါ်လေကြောင်းတိုက်ခိုက်မှုကိုရော့ချရန်ရည်ရွယ်သည်ဟုသိရှိရပါတယ်။ကောင်းလိုက်တဲ့တင်နောက်တင်ပြည်သူလူထုတရက်လုံးကိုငရေတွင်ထဲတွန်းပုနေတဲ့အတင်းအဓမ္မစစ်မှုထမ်းဥပဒေအပါအဝင်ဖိနှိပ်ချုပ်ချယ်တဲ့မတရားဥပဒေတွေကိုနှုတ်ကွယ်ကနေအဓိကကျူးကန်ရေးဆွဲပေးခဲ့သူဒေါက်တာတီတာဦးကိုခွေးခေါင်းဆောင်ငဒူးလှိုင်ကပြည်ထောင်စုစီနေချုပ်အဖြစ်ဧပြီ6ရက်မှာထပ်မံအတည်ပြုခန့်အပ်လိုက်ပါတယ်။ဒေါက်တာတီတာဦးဟာအာဏာသိမ်းစစ်ကောင်စီရဲ့ရန်တရားလေးပတ်ဖို့အတွက်ဖွဲ့စည်းပုံအခြေခံဥပဒေကိုလူတလူအတိတ်ပဲဖွင့်ဆိုပေးနေတဲ့အဓိကလက်သေးတရားခံဖြစ်တယ်လို့ငဒူးလှိုင်ရဲ့စိတ်ကြိုက်ဥပဒေအကြံပေးအမျိုးသမီးတဦးလေးဖြစ်ပါတယ်။မျက်နှာတွေကိုကြည့်ပေါင်းဖာတဲ့မရောက်နဲ့အကောင်မကမထားကြတော့တငယ်ချင်းတော့ကျွန်တော်ပြည်သူတွေကိုတောက်ခပေးနေတဲ့မိလိုမကောင်ခွေးဆိုတော့ခွေးနဲ့တူတဲ့လူပဲခတ်မှာပေါ့ခွေးငဒူးလှိုင်ကရုပ်ကူကကြည့်ပါဦးခွေးမစော့ပတ်အကြီးထွက်တဲ့ခွေးမစော့ပတ်နဲ့တူတယ်ဖာတဲ့မမျက်နှာကြီးကိုကြည့်ကြပါဦးတားယွန်ရှာကြီး
မျက်နှာကိုကလူမျက်နှာမှမပေါ်တော့တာခွေးမျိုးနောက်တရင်စစ်ကောင်စီပြောလို့ခေတ္တ2025ရွေးကောက်ပွဲဒီလူပေါင်း73တန်းမှာမေးပေးပိုင်ခွင့်ရှုံရှုံခဲ့ပြီးပွင့်လင်းမြင်သာမှုမရှိလွတ်လပ်မှုမရှိတော့ကြောင့်ယခုဖွဲ့စည်းသည့်အစိုးရတိပါလေတရားဝင်မှုမရှိဟုနိုင်ငံတကာမြန်မာတရင်အဖွဲ့ Burma Neo International BNI ကယနေ့ထုတ်ပြန်ထားပါတယ်PKD အမျိုးသားဒီမိုကရေစီအဖွဲ့ချုပ် NLD အစိုးရလက်ထပ်ပြောလို့ခေတ္တရွေးကောက်ပွဲတွေလူပေါင်း39တန်းမှ38တန်းခန့်မေးပေးနိုင်ခဲ့တော်လေစစ်ကောင်စီကျင်းပသည့်2025ရွေးကောက်ပွဲ၌လူပေါင်း24တန်းသာမေးပေးခွင့်ကျန်ရှိတော့ကြောင်းဆိုထားပါတယ်။ရင်ကေတော့ဖြစ်ပွားရချင်းအဓိကအကြောင်းအရင်းမှာပြည်သူများဦးမဲ့အင်မဲ့ဖြစ်ချင်းပငိပခနဲ့အထူးသဖြင့်တိုင်းဒေသများတွင်ရည်ရွယ်ချက်ရှိမေးပေးခွင့်ကိုဖေချင်းခံရချင်းတော့ကြောင်းအပါအဝင်စစ်ကောင်စီကရွေးကောက်ပွဲဥပဒေဖြစ်လူပေါင်း400ကျော်ကိုတရားစွဲဖမ်းဆီးခဲ့ခြင်းရွေးကောက်ပွဲလုပ်ငန်းစဉ်များကိုအလွန်အမင်းကတ်တထားခြင်းလွတ်လပ်၍တရားမျှတမှုမရှိခြင်းတော့ကြောင့်ဖြစ်ကြောင်းဖော်ပြထားပါတယ်။ April လ9ရက်နေ့မနက်ပိုင်းအထူးသတင်းကတော့ဒီလောက်ပါပဲ။ကေဒါဆိုရင်တော့ကျွန်တော်တို့ပထမဆုံးမြိုင်ကုန်းကစစ်တပ်အမခံဘောမများကိုမီတာပုံဖြတ်ခံရတဲ့ဖြစ်ခွေးလူဝက်လူငူကျွေးတဲ့ရောက်တာများတစ်ချက်လောက်ရှုကြရအောင်။ကျမတို့ဘဝတွေကတော့ဗောနော်ကျမတို့ဘဝတွေကတော့တော်တော်ပြည့်စည်သွားတာဘဝတွေပြတ်သွားတာဗောနော်ပြည့်စည်သွားတာမဟုတ်ပါဘူးဘဝတွေပြတ်သွားတာပါကျမတို့ဘဝတွေပြတ်သွားတာပါသူတို့ကတော့သူတို့ရဲ့ normal အလုပ်လိုပဲနော်တကယ်ကိုပဲတက်ကြွကြမယ်ကိုလုပ်နေတာပါသူတို့မှမေတ္တာတရားဆိုတာမရှိပါဘူးရှင်နော်သူတို့မှမေတ္တာတရားဆိုတာမရှိပါဘူးလို့နော်ကျမတို့ဒါပြည်သူပါပဲဟာဘာမဲအောင်နိုင်ကျမလည်းပြည်သူပါမဲပေးထားတာပါနော်ကျမ USDP ကိုမဲပေးထားတာပါကျမမှမဲပေးပိုင်ခွင့်ရှိပြီးလုံးဝကိုခွင့်ရပါမှကိုမရတော့တာပါနော်ကျမတို့ဘဝတွေကဆုံးသွားပြီရတယ်ကျမတို့ဘဝတွေကပြတ်သွားပါပြီရှင်ကျမတို့ဘဝတွေကတော်တော်ပြတ်သွားတာပါရှင်ကျမတို့ဘဝတွေမှာကုရမဲ့နော်မဲလည်းပေးထားတာပါရှင်ကျမတို့ဘဝတွေမှာကုရမဲ့ကိုတော်တော်ကိုပြည့်စည်သွားတာပါရှင်ဒီမှာပါနော်သူတို့ဘဝတွေကတော့ပျော်ပျော်ရွှင်ရွှင်နဲ့ကိုတက်တက်ကြတာကိုလှုပ်ရှားနေတာပါရှင်မီတာဆိုလဲစောင့်မိသားပါရှင်ဘာထောက်ထားမှမရှိရလို့ဖြစ်တာပါရှင်ကဲအခုတော့အဘနဲ့ကျန်းဖွက်ပါတီကိုထောက်ခံတဲ့မေးပေးတဲ့ပြည်သူတွေအဘတို့နဲ့ကျန်းဖွက်ပါတီတွေကကျွန်တော်တို့ကျမတို့ကိုကူညီနိုင်မယ်လို့ရည်ရွယ်ချက်ရှိနဲ့မင်းတို့ကမေးပေးခဲ့တယ်ထောက်ခံခဲ့တယ်အခုတော့မင်းတို့တွေခွေးငူဝက်ငူနေကြပြီမဟုတ်လားစစ်ခွေးထောက်ခံတဲ့ရန်ကုန်မြို့ကလူတွေကျန်းဖွက်ပါတီကိုမေးပေးတဲ့ရန်ကုန်မြို့ကပြည်သူတွေမင်းတို့လှည့်တွေတဖြည်းဖြည်းချင်းလာနေပြီနော်နေတာမဟုတ်ဘူးနော်အဖြုတ်ခံရတဲ့ပြည်သူတွေခုတော့ငူကျွေးနေကြပြီဆိုတော့ကျွန်တော်တို့ကတော့အားပေးတယ်မပူနဲ့မင်းတို့ငူတာဘဘခရုစိုက်တာမဟုတ်ဘူးဘဘနဲ့နေတိုင်းချင်းချင်းကတ်နေတဲ့ဇိုမဲလင်းတောင်မှစစ်တပ်ကနဲ့အပြုတ်ခံရတယ်မင်းတို့တွေကတော့ကွာခွေးလောက်တောင်တန်ဖူးမရှိပါဘူးစစ်တပ်ကိုတအားချစ်တဲ့စစ်တပ်အတွက်တအားလင်ပေးနေတဲ့ဇိုမဲလင်းတောင်မှကွာအလောက်ဖြုတ်တယ်ဆိုမှတော့အလောက်ထောက်တယ်ဆိုမှတော့မင်းတို့တွေကတော့ကွာရန်ကုန်မြို့မှာရှိတဲ့တစ်ပင်လောက်တောင်မင်းတို့တန်ဖူးမရှိဘူးအဲ့ဒါမှတ်ထားချက်ကောင်းလိုက်တဲ့တဲ့လောက်ပဲပြောချင်တယ်ကေဒါဆိုရင်တော့နောက်ဗီဒီယိုစစ်ကောင်စီ version 2.00 တစ်ချက်လောက်နားကြည့်အောင်အားလုံးသိတဲ့အတိုင်းကြမ်းခံရေးပါတီကိုတီထောင်ခဲ့တဲ့သူကဗိုလ်ချုပ်မှုကြီးတန်းရွှေပါကြမ်းခံရေးပါတီရဲ့ဖခင်ကြီးလို့ပြောရမှာဒါပေမဲ့အခုတော့ကြမ်းခံရေးပါတီနဲ့အခုလွှတ်တော်ထဲမှာထိုင်နေတဲ့ကြမ်းခံရေးအမတ်တွေအားလုံးရဲ့ကျေးဇူးရှင်ဟာစစ်ကောင်းဆောင်မင်းအောင်လှိုင်ဖြစ်သွားပါပြီသူသာ2021မှာအာဏာမသိမ်းခဲ့ဘူးဆိုရင် NLD ကောင်းဆောင်တွေကိုမဖမ်းခဲ့ဘူးနောက်ပြီး2025မှာအတိုက်ခံတွေမပါတဲ့ရွေးကောက်ပွဲကိုမကျင်းပပေးခဲ့ဘူးဆိုရင်ကြက်ခံရေးပါတီအခုလိုအနိုင်ရပြီးလွတ်တော်ထဲမှာပြန်ထိုင်ရဖို့ခွင့်လည်းမရှိပါဘူးဆိုတော့သူတို့အားလုံးရဲ့ကယ်တင်ရှင်ကြီးကျေးဇူးရှင်ကြီးကစစ်ကောင်းဆောင်ပါပဲဒါကြောင့်ကြက်ခံရေးပါတီဥက္ကဋ္ဌဖြစ်တဲ့ဥက္ကဋ္ဌတမရမဖြစ်တာမဆန်းပါဘူးဒါကြောင့်လဲဥက္ကဋ္ဌကိုယ်တိုင်ကစစ်ကောင်းဆောင်ကိုနိုင်ငံတော်အကြီးအကဲလို့ခေါ်ဝေါ်နေရတာတနည်းအားဖြင့်ပြောရရင်တော့ကြက်ခံရေးပါတီကိုစစ်ကောင်းဆောင်မင်းအောင်လှိုင်ကသူ့လူယုံတွေထက်ပြီးအာဏာသိမ်းထားလိုက်တဲ့သဘောပါပဲအခုတက်လာမဲ့အယက်သားအမေရိကန်အစိုးရလက်ထက်မှာ2017နောက်ပိုင်းဦးသိန်းစိန်ခေတ်လိုဖြစ်လာဖို့လဲမျှော်လင့်လို့မရပါဘူးကြံခိုင်ပါတီဥက္ကဋ္ဌဖြစ်တဲ့ဦးသိန်းစိန်သမ္မတဖြစ်လာတဲ့အချိန်မှာပြုပြင်ပြောင်းလဲမှုတွေလုပ်ဖို့သူ့မှာလုတ်ပိုင်ခွင့်တွေတော်တော်များများရှိခဲ့ပါတယ်လုတ်တင်တလောက်လုတ်ခဲ့ပါတယ်နိုင်ငံရေးကျင်းသားတွေလွတ်တာမီဒီယာကိုအတိုင်းအတာတစ်ခုထိလွတ်လပ်ခွင့်ပေးတာအတိုက်အခံတွေကိုရွေးကောက်ပွဲမှာပြန်ဝင်ခွင့်ပေးတာ civil society အချို့ကိုလွတ်လပ်စွာလှုပ်ရှားခွင့်ပေးတာမျိုးတွေအထိပါပဲဒါပေမဲ့သူ reform တစ်စုံလုံးကိုပြောမယ်ဆိုရင်တော့တကယ်စစ်မှန်တဲ့ democracy ပြုပြင်ပြောင်းလဲမှုမဟုတ်ပါဘူးအခုတော့ကြံ့ခိုင်ရေးပါတီဥက္ကဋ္ဌမဟုတ်တဲ့
စစ်ကောင်းဆောင်ကပါဝါရဲ့ဘို့ချက်မှလို့ဆိုရမှာပါဆိုတော့အားလုံးကသူရေးတဲ့ဇညွန်းတိုင်းတွားရမယ့်သဘောပါစစ်ကောင်းဆောင်မင်းအောင်လှိုင်ဗာရှင်ပဲဖြစ်မှာပါနာမည်တက်ရမယ်ဆိုရင်တော့လာမယ့်အစိုးရစစ်ကောင်စီဗာရှင် 2.0 သာဖြစ်မှာပါဒါမှနေကွာနော်ဒီနေရာမှာကြိတ်သွားတဲ့စကားတစ်ခုကတော့စစ်ခေါင်းဆောင်ကကြန့်ခိုင်ရေးပါတီကိုအာဏာသိမ်းထားတာပါတဲ့ဒါမှန်တယ်ကဲဒါဆိုရင်တော့နောက်ဗီဒီယိုဒိုခင်အုပ်မှာတစ်ချက်လောက်နားဆင်ကြည့်အောင်တော်လိုင်းရေးအင်အားစုတွေတစုံလုံးကိုကျွန်မခြုံပြီးပြောချင်တယ်တော်လိုင်းရေးအင်အားစုတွေကနိုင်ငံတကာကပြောတယ်နင်တို့တော်လိုင်းရေးမင်းတို့နိုင်ငံကတော်လိုင်းရေးအင်အားစုတွေကများလွန်းတယ်တစုတည်းထားလို့မရဘူးလားတတန်တည်းထွက်လို့မရဘူးလားလို့အမြဲတမ်းမေးတယ်ပေါ့နော်ကျွန်မတော့စ조사ပြီးပြောပြပါတယ်မြန်မာနိုင်ငံရဲ့သမိုင်းကြောင်းမှာတအုပ်စုတည်းရှိတာမြန်မာစစ်တပ်ပဲရှိတယ်လို့နော်အဲ့တော့မြန်မာစစ်တပ်လိုမျိုးစစ်ဖက်နှက်အောက်မှာတသွေးတတန်တမိတ်နဲ့တော့ကျမတို့ဒီမိုကရေစီဖက်ဒရယ်ဒီမိုကရေစီစ조사တဲ့သူတွေကအဲ့လိုတော့လုပ်လို့မရဘူးလို့နော်ဒါပေမဲ့လို့ကျမတို့ရဲ့တော်လန်ရေးအင်အားစုတွေအားလုံးကတက်ညီလက်ညီဟန်ချက်ညီညီနဲ့လက်ချင်းချိတ်ပြီးတော့မှစစ်ရေးဆိုရင်လည်းစစ်ရေးမှာဟန်ချက်ညီညီနဲ့နေပြီးတော့ငါတို့ဘလို့သိမ့်မလဲဘတော့သိမ့်မလဲနော်နိုင်ငံရေးဆိုလို့ရှိရင်လည်း Federal Democracy ကိုငါတို့ကဘယ်လိုမျိုးနိုင်ငံရေးဆုံးဖြတ်ချက်တွေနိုင်ငံရေးသဘောတူညီချက်တွေနဲ့ငါတို့ဘလို့တည်ဆောက်မလဲကဘာကြီးကိုငါတို့တည်ဆောက်မဲ့ Federal Democracy ဟာဒါပါပဲဟေ့လို့ကဘာကြီးကိုငါတို့ဘလို့စပွဲပေါ်မှာတင်ပြီးကြွားမလဲဘလို့တင်ပြမလဲသူတို့ဘက်ကလက်ခံလာအောင်ငါတို့ဘလောက်ထိပြောပြနိုင်မလဲဆိုတဲ့ဟာမျိုးကိုတော်လန်ရေးကလုံနိုင်ဖို့လိုတယ်နော်ကချင်ကတတ်မဟုတ်ကရင်ကတတ်မဟုတ် NUG ကတတ်မဟုတ်ဘူးချင်းကတတ်မဟုတ်ဘူး PDF တွေကတတ်မဟုတ်ဘူး PDF တွေထဲမှာလည်းအချင်းချင်းပြန်ပြီးတော့တိုက်နေတာတွေဖြစ်လို့မရဘူးပြောမယ်ဆိုလို့ရှိရင်စစ်အုပ်စုကိုမလိုချင်တာတခုတည်းနဲ့ Federal Democracy မရဘူးအဲ့ဒါစစ်အုပ်စုကိုကျမတို့အားလုံးမလိုချင်မှန်းတကဘာလုံးသိတယ်ဒါပေမဲ့တကဘာလုံးကသိချင်နေတာကအဲ့ဒီစစ်အုပ်စုကိုအတူတူဘလို့ဖြိုချပြီးတော့မှ Federal Democracy မင်းတို့ပြောနေတဲ့ Federal Democracy ကိုမင်းတို့ဘလို့အတူတူတိဆောက်မလဲဆိုတာပဲသိချင်တာအဲ့ဒါကိုတော်လှန်ရေးအင်အားစုတွေအားလုံးကလက်ချင်းချိတ်ပြီးတက်ညီလက်ညီနဲ့ပြောပြနိုင်ဖို့เนาะသူများကိုယ့်ဘက်ကနေပြီးတော့မှသူများယုံကြည်နဲ့ကိုယ့်ကိုမင်းတို့ပြောနေတဲ့ဥစ္စာမင်းတို့သွားနေတဲ့တော်လှန်ရေးလမ်းကြောင်းမှန်တယ်ဟဲ့ဆိုပြီးတော့မှဝင်ထောက်ခံလာဖို့အတွက်ကိုကျမတို့တော်လှန်ရေးအင်အားစုတွေကနိုင်ငံရေးအရာရောစစ်ရေးအရာရောတက်ညီလက်ညီလက်ချင်းချိတ်ပြီးတော့မှအတူတူတက်ဖို့လိုပဲအဲ့ဒါအရေးကြီးတယ်အဲ့ဒါကတော်လှန်ရေးအားလုံးကိုခြုံပြောပါကျမဟုတ်တယ်ရှာမပြောတော့တာမှန်တယ်နော်ကဲဒါဆိုရင်တော့နောက်ဗီဒီယိုဦးအောင်မိုးဆိုတစ်ချက်လောက်နားဆင်ကြည့်အောင်မင်းအောင်လှိုင်ကသူကအာနာမစွန်ရဲတာယူအခုထိပဲမင်းအောင်လှိုင်ပဲလေဟိုကားကျုပ်တွေကိုကြည့်အခုကားကျုပ်ခန်းတဲ့လူကသူ့ကာဝေးဦးစီးချုပ်ကသူ့လူတွေကြီးပဲအနိုင်ရပါတီဖြစ်တဲ့ပါလေဟိုပါတီလေးကြံ့ဖို့တောင်မှဒုက္ခရောက်သွားတယ်ကြံ့ဖို့ဥက္ကဋ္ဌအခုပါလေဟိုလွတ်တော်ဥက္ကဋ္ဌရာလူတွေပြဿနာတွေဖြေရှင်းရမယ်နေအောင်တွန်းပို့ခံလိုက်ရတယ်အမှန်တကယ်ကအာဏာပါတီကသူ့ဥက္ကဋ္ဌတာဝန်ယူတာပဲသူသမဏဖြစ်ရမှာပေါ့သူ့ကြဘယ်နေမှမပေးဘူးဆိုတော့ခဏကာဝေးဦးစီးချုပ်ခိုင်းတာကိုသူလုပ်နေရတယ်ခဏဗိုလ်ချုပ်မင်းအွန်လိုင်းခိုင်းတာကိုသူလုပ်နေရတယ်သူ့လိုလူမျိုးကြနေရာမပေးနဲ့အဲ့ဒီအတိုင်းရပါတီဥက္ကဋ္ဌကြတော့တော်မင်းလွတ်တော်ဥက္ကဋ္ဌလုပ်လို့သူကငကိုတွေကကြောင်ထိုးလိုက်တယ်ဆိုတော့အဲ့လိုအခြေအနေကျွန်တော်ကြုံတွေ့နေရတော့အဲ့တော့သူ့ဘယ်သူကယုံပါလဲဘယ်တိုက်ခံတာဆိုနေမှသူဒီကောင်လူတတ်သမားပဲဒီကောင်လူတတ်သမားလူတကာကိုတတ်နေတာရဲစက်ကလေးတွေကစတတ်နေတာအဲ့လိုလူတတ်သမားမျိုးနဲ့ဘလူကဆွနေရဲမှလဲဆွနေရလူတော့တိုက်ခါကြအောင်မယ်ဆွနေရဲတဲ့လူကတော့ကျွန်တော်ဆွနေကြပေါ့ကျွန်တော်အဲ့လိုပဲယူဆတယ်ကျင်းစရာအဲ့လိုပကောက်မှုနဲ့တော့ဘလို့မှမဆွနေသင့်ဘူးအဲ့လိုလူမျိုးကဗမာပြည်နိုင်ငံရေးလောကမှာရှိကိုမရှိတဲ့ပုံကူမျိုးလို့ကျွန်တော်အဲ့လိုပဲမြင်တယ်ဖြုတ်ချဖို့ရှင်းနေအကောင်တို့ချပြေဒီကောင်တို့ဘယ်မှလက်မခံနဲ့ဘယ်ပါလဲဘာပြောနီးပြောဆိုတာဘာကိုပြောတာလဲဘာကိုပြောတာလဲကျွန်တော်သိချင်တာဒီကောင်တို့ဖြုတ်ရမယ်ဆိုတာလူတိုင်းမှာဖြစ်နေဘူးလို့လေအဖွဲ့အစည်းတိုင်းမှာရှိနေဘူးလိုအပ်တယ်ဒီကောင်တို့ရှင်းပြမှတိုင်းပြည်အေးချမ်းမယ်ဆိုတာဗမာပြည်သူတွေအကုန်သိတယ်မလွယ်လို့ခက်တာပေါ့အခုချိန်ဒီပြဿနာတက်နေတာကကျွန်တော်တို့တိုင်းပြည်ရဲ့ကနေ့အချိန်လေးဒီကောင်တို့နိုင်ငံရေးစင်မြင့်ကိုပြန်တင်ဖို့စ조사နေတဲ့နိုင်ငံတွေရှိသေးတယ်လေတရုတ်ဆိုကြည့်ဒီလိုကောင်မျိုးတွေကိုပြန်တင်ဖို့သူတို့စ조사နေရမယ်ခုထိုင်းကိုကြည့်သူ့တော်လာတဲ့ဒီတိုင်းပဲဒီလိုကောင်မျိုးတွေကိုပြန်တင်ဖို့ဆိုတာကနေ့ဒီဒေသမှာရှိတဲ့နိုင်ငံတော်တော်များများတော်တာအဲ့ဒီတိုင်းပဲလေအခြေခံပြဿနာအဲ့ဒါအကြောင်းမလို့ကျွန်တော်တိုင်းပြည်ဒုက္ခရောက်နေတာလို့ကျွန်တော်ပြောချင်တယ်ကျွန်တော်တို့ဓာတ်တော်လည်းပဲကျွန်တော်တို့ပြည်သူတွေခန့်အောင်သွားမေးကြည့်ဒီကောင်တို့တစ်စက်မှကြည့်ရင်တော့မဟုတ်ဘူးတကယ်တမ်းကျွန်တော်တို့ပြည်သူတွေရဲ့သဘောထားကိုအခြေခံပြီးတော့ကျွန်တော်တို့ကအလုပ်လုပ်မလားအပြင်မှာရှိတဲ့အင်အားစုတွေပေါ်မှာအခြေခံပြီးတော့
သူတို့ရဲ့အကြံဉာဏ်သူတို့ရဲ့အမြင်သူတို့ရဲ့သဘောထားငွေလေးနှစ်ပြားတစ်ပဲပေးပြီးတော့အဲ့ဒီအပေါ်မှာအဲ့ဒီပေါ်ကိုကြည့်ပြီးတော့အဲ့ဒီပေါ်မှာအခြေခံပြီးတော့အလုပ်လုပ်မလားအဲ့ဒီအပေါ်မှာမူတည်ရဲလို့ကျွန်တော်ယူဆပါတယ်ကျွန်တော်အနေရပြောမယ်ဆိုရင်တော့ကျွန်တော်တို့တိုင်းပြည်ရဲ့အနေအထားကနေ့စေအုပ်စုနဲ့ပတ်သက်လို့ပြည်သူလူထုကတော်တော်ကိုယွန်ရှာမုန်းတိနေရဖြစ်တယ်တကယ်ကိုကန်ချခြင်းနေတာဖြစ်တယ်အဲ့ဒီအတိုင်းကျွန်တော်တို့ဒေါ်လာနဲ့အင်အားစုတွေရတယ်အဲ့ဒီအတိုင်းသဘောထားဖို့လိုတယ်လို့ကျွန်တော်ယူဆတယ်တကယ်တမ်းကျဂဏိဒေါ်လာရေးကကျွန်တော်ပြည်သူတွေစခဲ့တဲ့ဒေါ်လာရေးဗျဂဏိအချင်းတွေအဲ့ဒီပြည်သူတွေအဲ့ဒီစိတ်ဓာတ်ကဒီကောင်တွေကိုဖယ်ပြရမယ်ဆိုစိတ်ဓာတ်ကိုခိုင်ခိုင်မြဲမြဲကင်ဆွဲထားတော့မယ်နော်ခိုင်ခိုင်မြဲမြဲမကင်ဆွဲဘဲနဲ့ဟိုလိုဒီလိုဖြစ်နေတာကျွန်တော်တို့ဒေါ်လာနဲ့အင်အားစုတွေဆိုပြောတယ်ဆိုရင်အဲ့ဒါအထိပ္ပယ်လုံးလုံးမရှိဘူးလို့ကျွန်တော်မြင်ပါတယ် ဟုတ်တယ်ပြောတော့တာမှန်တယ်ကွာဒီစစ်ခွဲတဲ့ကျွန်တော်တို့နိုင်ငံမှာရှိတွေ့ရတော့ကျွန်တော်တို့နိုင်ငံဘယ်တော့မှတူတက်မှာမဟုတ်ပါဘူးနိုင်ငံရေးကနဲ့သူတို့ထွက်သွားရင်တော့မှခေါင်းဆောင်ပိုင်းတွေကိုကျွန်တော်တို့ကဖန်ဆီးရမှာဥပဒေတစ်တွေသူတို့အတွက်ရေးဆွဲရမှာအဲ့ဒါမှကျွန်တော်ကတော့ကျင်းနေမယ်သူတို့အကုန်လုံးမရှင်းနိုင်ပြောတာနော်မြန်မာပြည်တွင်းမှာရှိတဲ့ပြည်သူအများစုကလည်းဒီစစ်ခွဲတွေကြောင့်စိတ်ပြက်ပြီးမှစိတ်နာပြီးမှအသေးကွေးပြီးမှတေဆုံးတဲ့သူတွေအများကြီးတက်လုံးမကျေတဲ့ပြည်သူတွေအများကြီးကျွန်တော်လည်းသူတို့လိုပဲဒီစစ်ခွဲတွေတက်လုံးကျေမှာမဟုတ်ဘူးကျွန်တော်ကခံဖူးလို့ငငယ်ကလေးကခံဖူးတဲ့လူဖြစ်လို့မုန်းကူမုန်းတာစစ်ခွဲတွေကိုဒေတာဆိုရင်တော့နောက်ဗီဒီယိုပူတူမတစ်ချက်လောက်ရှုချရအောင် ဟုတ်ပြီဦးမြောင်လိုင်းပြည်သူရင်တွေကတမရအဖြစ်ရလားပြီးခဲ့တဲ့9နှစ်တာကာလတွင်နိုင်ငံတော်ရဲ့အရေးပေါ်အခြေအနေတွေပြည်တွင်းမှာရှိတဲ့တောင်းကျမ်းသူအကြမ်းဖက်သမားတွေကိုနှိမ်နှင်းတဲ့နေရာမှာအားမလို့အားမရဖြစ်လို့ဦးမြောင်လိုင်းကိုမကြိုက်တာကတပိုင်း What လက်ရှိမှာဦးမြောင်လိုင်းတမရဖြစ်လို့ပြောနေတဲ့ထဲမှာကျွန်မမပါဘူးကျွန်မကဦးမြောင်လိုင်းကိုတမရမဖြစ်စေချင်ဘူးတမရအထက်ကအတိုင်းမျိုးခံဖြစ်စေချင်တာဒီစကားကိုရင်တော့လည်းပြောရဲအခုလည်းပြောရဲအခုသူတမရဖြစ်သွားလို့ချက်ချင်းကြီးလက်ညှိုးတောင်ကောင်းကြီးလုံးမဲ့တန်းစားထဲမှာကျွန်မမပါဘူးစိတ်မကောဒါချစ်ပါလို့ခေါ်တာလူလေကြောက်မှထမင်းဝမယ်ဖြစ်ဆိုရင်အငတ်ခံရင်ပဲသိလိုက်မယ်ဟာသွားပြီလူလေကြောက်မှထမင်းဝမယ်ဖြစ်ဆိုရင်အငတ်ခံရင်သိမယ်ကျွန်မကရှားပေါ်မျက်ပေါက်ရင်ပေါက်ပါစေဘယ်တော့မှလက်ညှိုးတောင်ကောင်းကြီးမလုပ်ဘူးငါလူရင်ကြီးတရားနိုင်ငံနဲ့ပြည်သူကိုအမှန်တကယ်ချစ်ရင်လက်ညှိုးထောင်ကောင်းခြင်းမလုပ်ရအောင်ဒါကြောင့်မလို့ကျွန်မနိုင်ငံနဲ့ပြည်သူကိုဘယ်တော့မှသစ္စာမဖောက်ဘူးကျွန်မဘယ်တော့မှလက်ညှိုးထောင်ကောင်းခြင်းမလုပ်ဘူးဒါကြောင့်မလို့ဦးမင်းအောင်လည်းတမရဖြစ်လို့ပျော်နေတဲ့ထဲမှာကျွန်မမပါဘူးအဲ့ဒါချစ်မလို့ခေါ်တာနော်မှတ်ထားကြမဘာငါဒူးလှိုင်ကိုတော့တိတ်ဘိုးမမပေးဘူးဒါပေမဲ့စစ်ခွဲအလုံးကိုတော့စုပ်ပေးတယ်ပြောသွားတာကောင်းတယ်ပူတူမနောက်မှလည်းမြင်မြင်ပြောပေးပါနော်ကြည့်တာဆိုရင်တော့နောက်ဗီဒီယိုခွေးလာဆွေပြောသွားတာကိုတစ်ချက်လောက်နားထောင်ကြည့်တကယ့်ခွေးဦးကွာဒီသမရဦးဝေးမျိုးလှုပ်ပေးပါတို့ဒေါ်စုကြည်ကိုလှုပ်ပေးပါသူတို့ကဖမ်းထားတဲ့ပုံမှန်တွေကိုပြန်ကြည့်ပေါ့သူတို့ဖမ်းထားတဲ့ပုံမှန်တွေကနိုင်ငံရေးပုံမှန်တစ်ခုမှမပါဘူးအကုန်လုံးရာဇဝတ်မှုတွေနဲ့ကြီးဖမ်းထားတာအာဂရိမှုတွေနဲ့ဖမ်းထားတာဆိုတော့ဒါတွေကိုသူတို့ကိုလှုပ်ပေးရင်ကျန်တဲ့လူတဲ့နိုင်ငံလုံးကလူတွေလှုပ်ပြရအာဂရိနဲ့ထောင်ကြနေတဲ့လူတွေအများကြီးပဲဒေါ်စုလှုပ်ပေးရင်ကျန်တဲ့လူတွေအများကြီးလှုပ်ရမှာအတယောက်တည်းတော့ကွက်လှုပ်လို့ပြရအောင်အဲ့တော့ဒါကိုဘယ်လိုဖြေလျှော့မလဲဟုတ်တယ်မလားကျွန်တော်ကတော့အခုသူ23နှစ်လားမသိဘူး28နှစ်လားမသိဘူးဟိုကြံသေးရလေအဲ့ဒါ28နှစ်တိုင်ကျမ်းမာစွာနဲ့ထောင်ထဲမှာနေရပါစေလို့ဆုတောင်းပါတယ်ဆိုတော့အဲ့ဒီတောင်းဆိုမှုမှာပဲတစ်ဆက်တည်းနဲ့သူတို့ဗာတောင်းဆိုတယ်ဆိုတော့ဒီလူတွေကိုအတင်းအဓမ္မတက်တာတက်ဖြစ်ဆူဆောင်းတာတော့စစ်မှုထမ်းမခေါ်ရဘူးဆိုတဲ့ဟာမျိုးတောင်းဆိုဘယ်လိုလုပ်လဲအမိပေးတဲ့ပုံစံမျိုးလေးပါလာတယ်အဲ့ဒီအပေါ်မှာဘယ်လိုမျိုးတုံ့ပြန်အဲ့ဒါမျိုးတော့ဒါစစ်မှုထမ်းဟိုဝင်ဒါဟိုနှောက်ရက်တဲ့ပုံမှန်တယ်သူတို့တရားစွဲလို့ရတယ်ဒါမြန်မာနိုင်ငံရဲ့စစ်အင်အားတွေကိုချွတ်ယွင်းအောင်လုပ်တယ်ဆိုတော့တရားစွဲလို့ရတယ်အဲ့ဒီဟာကတော့ကျွန်တော်တို့အားမပေးဘူးကျွန်တော်ဟိုတလောကပဲကျွန်တော်ဟလာ contract တယောက်ကျွန်တော်နဲ့ခင်တဲ့ contract တယောက်သူ့စီကပေးရလဲသမားကြီး3ယောက်ဟိုစစ်မှုထမ်းနဲ့ပါသွားလို့တဲ့ဥလားဆွေအဲ့ဒါထုတ်ပေးပါအောင်တဲ့ကျွန်တော်မှပြားတဲ့10ယောက်ရှိတာတဲ့3ယောက်ပါတော့9ယောက်ပဲကျွန်တော်တွေတဲ့ဟုတ်လားလို့အေးမိကျန်တဲ့9ယောက်ဘယ်မှာတုံးလို့ဆိုတော့ဟိုသူပြောတယ် location ဟေးအဲ့9ယောက်ပါထည့်လိုက်လို့ဒီရုံမှာကျွန်တော်ပြတ်ထုံးကျွန်တော်ဆိုလိုတာကတော့ကျွန်တော်တို့ကဒါမျိုးအားပေးရမှာเนาะနိုင်ငံတော်ရဲ့တမတော်သားအင်အားတွေတိုးတက်ဖို့ကကျွန်တော်တို့အားပေးရမှာဟုတ်ကဲ့ဆိုတော့နောက်တစ်ခုကဒီ NUG နဲ့ပေါ့နော်ဒီ KIO KNU ဆိုအဲ့ဒီအခုတွေပေါင်းပူပေါက်ပြီးတော့မှတက်မတော်ဘူးအမြင့်ဖြုတ်တိုက်ဖြတ်ရေးဆိုပြီးတော့ကောင်စီတစ်ခုဖွင့်တယ်ပေါ့အဲ့ဒီကောင်မှဘာများသူတို့အဲ့လိုပြောတာက290ကျော်ပါပြီဟုတ်ရှင်းနိုင်ပါဘူးကြက်သေးတာဗောဘယ်လိုရုပ်တိဆန္ဒမလားဒါမဖြစ်နိုင်ပါဘူးဒါသူတို့ကအိမ်မက်မခွင့်တော့ရှိပါတယ်လက်တွေ့မှာတော့မြင်တဲ့အတိုင်းပဲဟုတ်မြင်တဲ့အတိုင်းပဲကျွန်တော်တို့နိုင်နေတယ်လေငင်းချင်းလမ်းကြောင်းပေါ်မှာကိနေတယ်တော့တန်းနေဆိုရင်အကြောင်းအရာဖြစ်ငင်းချင်းနဲ့ပတ်သက်ရင်ကျွန်တော်ကိုမခေါ်ဖို့ကျွန်တော်ပြောထားတယ်
ကျွန်တော်ငင်းတိုင်းနဲ့ပတ်သက်မဆွေးနွေးဘူး အဲ့ဒါ အောင်း ကြို ဆို က်တယ် ကျွန် လေ တော်အ တို့ ရင် လည်း တစ်ခါပြောမှုသလိုပဲကျွန်တော်တို့ရဲ့ရဲဘော်တွေရဲဘက်တွေအရာရှိတွေညီကိုတွေဒါတွေကိုပြစ်ခတ်တိုက်ခိုက်တပ်ဖြတ်ထားတဲ့လူတွေကိုကျွန်တော်မဆွေးနွေးနိုင်ကျွန်တော်အပြတ်ချတဲ့အဖွဲပဲကျွန်တော်မယုံရင်ဟောဒီလွတ်တော်ထဲမှာရှိတဲ့လွတ်တော်ကိုယ်စားလှယ်တွေကိုမဲခွဲကြည့်လိုက်အပြတ်ချမလားညှိမလားလို့မေးလိုက်အပြတ်ချမဲ့အဖွဲ့ကြီးပဲ ကောင်းလိုက်ကွာကျွန်တော်တို့လည်းပြက်ချက်မဲ့ကောင်တွေကြီးပဲတဘောပေါက်လာခွေးမသားမင်းကလည်းအတေနဲ့မင်းချင်မှုအရှင်နဲ့မင်းချင်တယ်ကွာအမေစုထောင်ထဲမှာမဝင်ခင်မှာတော့မင်းကကတိုးလိုက်ရတာကြောက်လိုက်ရတာကွာတကယ်ထောင်ထဲမှာဝင်ပြီးတဲ့နောက်ပိုင်းမှာတော့စိတ်တလူဝေးဖိုင်စိတ်တလူပြုံးကြည်ကြသေးတာပေါ့ခွေးဦးကြီးရဲ့တိုင်းတလည်းနဲ့ကင်တွေကအနှစ်90တိတ်ခိတ်ပြီးပဲသူတို့မနိုင်ဘူးနိုင်မှာမဟုတ်ဘူးအင်မက်မက်ခွန်းတော့ရှိတယ်တဲ့အရင်နဲ့အခုမတူတော့ဘူးအရင်ကတိုင်းသားတွေကပဲတိတ်တယ်အခုတော့ပမာတိုင်းသားတွေပါလာပြီပမာတိုင်းသားတွေကအများကြီးကတိုက်ခိုက်နေပြီစစ်ခွေးတွေကိုအားလုံးကျွန်တော်တို့ပေါင်းနေပြီမင်းတို့တွေကမနိုင်ရှာမရှိဘူးအဲ့ဒါမင်းမှတ်ထားအတက်ကူတော့ဥပမဲ့လူတွေကိုကိုချင်းမစားတဲ့ခွေးဥဖြစ်တယ်အတင်းအဓမ္မပေါ်တာဆွေးမှုတွေကိုလည်းသူကအကျဉ်အများကြီးပေးတဲ့ကောင်ဖြစ်တယ်အဲ့ဒါကြောင့်စစ်မှုထမ်းတပ်သားတွေကလည်းဒီကောင်ကိုမင်းတို့ဘယ်လိုလုပ်ချင်တာလဲစစ်မှုထမ်းဥပဒေကိစ္စနဲ့ပတ်သက်ပြီးဒီကောင်လည်းအဓိကလူတယောက်ပါတယ်ဆိုတာကိုမေ့ကြတယ်လူငယ်တွေကိုမျိုးတုံးအောင်လုပ်တဲ့ခွေးဦးကြီးဖြစ်တယ်ဆိုတာမမေ့ကြနဲ့အဲ့ဒါပဲပြောချင်တယ်ဟုတ်ကဲ့ပါသူငယ်ချင်းတို့ဒီနေ့တင်ဆက်မှုကတော့ဒီလောက်ပါပဲကျေးဇူးများချစ်တင်ပါတယ်ကျမရေခုစိတ်ကြပါ I love you all God bless you all thank you for your time